진짜 진짜 뜬다 헤이 진짜 뜬다 헤이 진짜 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 뜬다 헤이 진짜 뜬다 헤이 진짜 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 뜬다 헤이 진짜 뜬다 헤이 ဒီလိုအရန်လာတဲ့နတ်မတောင်ကိုတူတူသွားခဲ့ကြတာကတော့မြန်မာ bloggers community မှာညီကိုမောင်မအင်းနဲ့ဖြစ်ပါတယ် ABC ပြောတယ်ဒီရရာတီဥလူအကြောင်းကအေးတယ်ချမ်းတယ်မှုတယ်ပျော်နေတယ်ရမ်းမိုက်ပါရမ်းပျော်ပါရမ်းလည်းအေးပါဆောင်းမိုက်အားပါရဲ့အေးနေရမ်းချမ်းနေအရန်ရအေးရမ်းချမ်းနေအေးတယ်ဒီရတယ်ကြံတဲ့ဟာတွေကို skip ပြီးတော့နမတောင်ကြောင်းပြောရမယ်ဆိုလို့ရှိရင်တော့နမတောင်ကပေ1200ရှိတဲ့ထဲမှာမှပေ900လောက်ထိကိုကားနဲ့သွားလို့ရပြီးတော့ကြံတဲ့ပေ1000လောက်ကိုတော့ cycle နဲ့တက်လို့ရပါတယ်December เนี่ย January February ဆိုရင်တော့ဒါပန်းအကုန်ဆုံးသွားပြီပေါ့เนาะလူကြီးတွေကတော့ February ကိုပို့လာညားသူကပန်းအများကြီးတွေ့ကျင်တော့လေပို့လာတော့အခုဒီ December မှာရောက်နေတာပေါ့เนาะအဲပြီးတော့နောက်တစ်ချက်ကကြတော့ဒီ April March March April မှာဆိုလို့ရှိရင်တော့တောင်ဆက်အဖြူလေးပွင့်တယ်လို့ပြောတယ်ကျုပ်စာကတော့ဒါနမတောင်ဖြစ်ပါတယ်တောင်ပေါ်ရောက်လို့ရှိရင်တွေ့ရမယ့်မြင်ကွင်းကတော့ไอ้ปิ๋อเนี่ยไม่เคลื่อนเลยยันละทีโลยันละเนี่ยเนี่ยลิมาดีโอลาลุษิยเตชามาจินาตะคู่ก็တော့အမိုက်မပြစ်ကြပါနဲ့เนาะအမိုက်မပြစ်ဖဲနဲ့ပါဝင်ပြီးတော့ကုညီပြစ်ကြပါအမိုက်မပြစ်ကြပါနဲ့เนาะမိုက်ပြစ်ကြပါနဲ့ဘလိုပဲဖြစ်ဖြစ်အမတ်တရားတွေတင်းစီဖို့ပိတ်ရက်ဒီမှာတငယ်ချင်းတွေနဲ့ခီးထွက်ကြပါเนาะ